Miss Grand Peru ကိုကြည့်ရအောင်သူတော်တော်လေးရှောက်ရှိထားတာတွေ့တယ်ပေါ့နော်တော့သူကရှောက်ရှိထားတာဆိုတော့ဒီ Swiss competition မှာသူရှောက်ကောက်6နိုင်ပါမလားကြည့်ရအောင် Miss Grand Peru. Miss Grand Peru ဒီတော့တော်ထိထားတာပဲโอ้ဒါတူတော်စူးစမ်းပြီးတော့ခဝက်ချနေရအောင်တွေ့ရတယ်ဖိုင်နယ်ဒေးမတိုင်ခင်တော့ပြကောင်းပါစေလို့စတောက်ပေးရတော့မယ်ရှိတော့ဒါအခုချိန်မှာကောင်းနေမှာဆိုရင်ဒီရက်ပူကောင်းတဲ့ဟာတွေဒီလိုပြနိုင်တာတွေ့ကြတယ်Miss Grand Peru ဒါတော့မှသူရှိတော့မကောင်းဘူးเนาะသူ့ရဲ့ခဝက်ကဒီဆိုင်သားတို့ဘာလို့တဲ့အများကြီးတာတယ် Fighting Peru Fighting